चनो ये पीफ्यू में फिर चनो दी सही सो यू हंगे डी एस कॉमी लिमिटेड से मगरी मैंने जाने टाउन यू थाने बाहर चनो सही सो नो चनो ना खुने गाड़ी सारे भी यहाँ धीरे सो नो चनो वो सचिन ने काला हुआ ने भी फिर पा रहे चमाई ने निजूर पवन जमा थोड़ो भी अप्री ठोकन जगह चनो ना तसेमा प्रमा दो नो चनो दी यू हंगे उसी प्रमा दो यासी गेरा फिर पा रहे Ready? Are you? Ready? Hey, new party, hello. 3, 2, 1, action. ချိုးခဲချင်းခဲဆိုပြီးတော့ကျွန်တော်တို့နှမျိုးထုတ်လုပ်ပါတယ်ဖိုက်ကေဂျီနေနဲ့ပေါ့နှယူပရိုဒက်တွေကိုကျွန်တော်တို့ဒီအသက်ဆန်းတွေကျွန်တော်တို့ထုတ်လုပ်ပါတယ်ဖိုက်ကေဂျီနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီဝက်ဆော့ဒန်တွေကိုအဓိကထားပြီးတော့ကျွန်တော်တို့ဟိုထုတ်လုပ်ပြီးတော့ကစတမာတွေကစတမာမိုက်အနေနဲ့ကစတမာတွေရဲ့လိုအပ်ချက်ပေါ့နော်ဝက်ဆော့နေရဲ့လိုအပ်ချက်ကိုချိန်
ဖြစ်ပါတယ်စိန်စိတ်ငရုတ်စီပေါ့နော်ငရုတ်စီကြောညာလေးပေါ့ကျွန်တော်ရဲ့ဟိုဒါကဒါကူဖုံးတိုက်ကဲနောက်တေယုတ်တောင်ဂျူကာရဲ့နောက်ကိုဂရန်သမီးလေးပါရုံနော်ဒီတိုင်းမှာကျွန်တော်ယူကားရိုက်တယ်လို့ပဲပြင်ရတာဒါတော့ကင်မရာတွေပါရင်ရိုက်တာဆိုမူရိုက်တာဆိုကြောညာလဲရုပ်ရှင်ပါပဲကျွန်တော်တိတ်ပြီးတော့အဲ့ feeling မသိမသိဒါကြောညာကဘာဖြစ်လဲဆို AC တော့ရဲ့ဘယ်လိုရုပ်ရှင်ရုပ်ရှင်လည်းအခုတော့ AC ရဲ့ပေါ့ဒီစင်ကြီးဆရာဆိုတော့အတင်းစားငရုစီဖြစ်ပါတယ်အဲဟိုအတင်းစားငရုစီဖြစ်တဲ့အတွက်အဲဟိုတုံးဆွဲတဲ့ customer တွေအတွက်ဟိုလွယ်ကူရဲ့လွယ်ကူစွာတုံးဆွဲနိုင်တဲ့အနေအထားရှိပါတယ်ကျွန်တော်စိန်ကြိုးစီရဆိုရင်တော့ဒီခုနကပြောသလိုမျိုး street food တွေမှာအဓိကထားတဲ့အတွက်ဟိုတန်ရှင်းမှုကိုအဓိကထားတဲ့အတွက်ကျွန်တော်တို့ဒီအတုပ်စုဒုထိုးဟိုမြန်မာဒုထိုးတွေတို့ဆိုင်နေမှာဆိုရင်တော့ပို့ပြီးတော့ resort နေမှာဆိုရင်ပို့ပြီးတော့အဓိကထားပြီးတော့တုံးဆွဲတာကိုတုံးဆွဲကြပါတယ်ကျွန်တော်ဒီမှာစိတ် traditional ဆိုတော့ကျွန်တော်စိတ်မြမရိုးရငရုတ်စီပါငရုတ်စီကြော်ညာကိုကျွန်တော်လာပြီးတော့ရိုက်ကူးနေတာဖြစ်ပါတယ် The Eye Studio မှာပါစမ်းသစ်တာဆိုတာဒါ character ရပါဒီဇလန်းဆွဲထားတဲ့ကြော်ညာရဲ့ဆွဲထားတဲ့ story line ပေါ်မှာကျွန်တော်ဒီလို wardrobe ကိုကျွန်တော်ဝတ်ဖြစ်တာပါကိုဘုန်းသား director ကိုဘုန်းသားရလဲဒီလိုပုံစံလေးတွေလိုချင်တယ်တဲ့အဲ့လိုမျိုးဆိုတော့ကျွန်တော်ဒီလိုမျိုးလေးဝတ်စားဖြစ်တာပါဟုတ်ကဲ့ဒီအခုကတော့ကျွန်တော်လက်ရှိကရိုက်နေတုန်းပါပဲရိုက်နေပြီးရင်လည်းကျွန်တော်ဆက်ရအောင်မယ်အခုရိုက်တဲ့လောက်ကိုတော့တော်တော်လေးတော့မိုက်နေတယ်ဘယ်လိုလဲဆိုတော့ကိုဘုန်းသားနဲ့ကလည်းအခုမှစုံနေဆိုပေမဲ့လည်းသူကတကယ်ကို active ဖြစ်ပြီးတော့တကယ်ကိုစူးစမ်းနေတယ်သူပြီးတော့ဒါသူ့ရဲ့ပထမဆုံးကြော်ညာလို့လည်းကျွန်တော်သိရတယ်အဲ့ဘယ်လိုပဲဖြစ်ဖြစ်စုံနေအချိန်မှာတေချာလေးကျွန်တော်တို့တနိုင်ပင်ပင်နဲ့အကောင်းဆုံးလုပ်ကြရတဲ့အတွက်ကောင်းတဲ့ result လေးတစ်ခုတော့ထွက်လာမှာပါပြည်သက်တွေလည်းကြော်ညာလေးထွက်ရင်အားပေးကြပါဦးလို့ပြောချင်ပါတယ်ဟုတ်
first time very first time ဒီလိုမျိုးရိုက်ကူးရေးမှာစုံတာသူလည်း easy ပဲသူသူ character လေးပေါ့သူတကယ်နင်ဟိုနင်မျောစည်းဝင်ပြီးတော့တကယ်ကိုစူးစမ်းပြီးတရုပ်ဆောင်တယ်တိတ်အများကြီးမပြောအောင်တရားတရားနဲ့အပေးယူလေးရတဲ့ပြီးသားဆိုတော့ easy ပြပါတယ်ခင်ဗျတန်းရောင်ရဲ့အဲတချင်းလေးပေါ့နော် let it go music video တွေကလည်းစုံတော့ character လေးကိုကြိုက်ကြရဲ့နောက်ပြီးတော့လေပြာဇလန်တွင်းမှာလည်းစုံတော့ character လေးကိုသဘောချကြရဲ့ဆိုတော့အခုလည်းစုံတော့အနေနဲ့ပေါ့နော်ဆိုတော့ဇင်းတို့ရဆိုရင်တော့ကျွန်တော်တို့ဒီဘာပေါ့နော်ဟိုတပါကင်ဆိုရင်တော့9000လုံးနဲ့ကျွန်တော်တို့သတ်မှတ်ထားပါတယ်ဟောတပါကင်တော့အထုပ်30ပါတယ်ပေါ့ကျွန်တော်တို့ဟိုဒီပေါ့ဒီကျွန်တော်တို့စင်ကြိုးစီရဆိုရင်တော့ market share အရပြင်80%ခန့်လုံးအထိရရှိနေပြီဖြစ်ပါတယ်အဲဝိမ်မယ်ဆိုရင်တော့ကျွန်တော်တို့ဒီဈေးတွေမှာကျွန်တော်တို့ရန်ကုန်ဟိုရန်ကုန်မြို့နဲ့အပြင်အဲဟိုအထက်မြန်မာပြည်အောက်မြန်မာရှိတဲ့ဈေးတွေမှာကျွန်တော်တို့ဝယ်ယူနိုင်ပါတယ်ခင်ဗျကျွန်တော်တို့ဒီစင်ကြိုးစီစင်မီစားပြုရတယ်ပြီးတော့ကျွန်တော်တို့ဒီကျန်းမာရေးနဲ့ညီညွတ်တဲ့အဲထုတ်ကုန်တွေကိုကျွန်တော်တို့ထုတ်လွှတ်တာဖြစ်တဲ့အတွက်သုံးဆွဲတဲ့ customer တွေကဟိုကျန်းမာရေးနဲ့ညီညွတ်တာကိုဟိုလက်ခံတာဟိုသုံးဆွဲတာဖြစ်တယ်ပေါ့နော်အဲပြီးလို့ရှိရင်ကျွန်တော်အဓိကတော့ဒီကျွန်တော်တို့ဒီ street food တွေကိုအဓိကမြန်မာဖို့အတွက်ကိုကျွန်တော်တို့စင်မျိုးစီရတယ်ပြီးတော့ဟိုပုံမှန်ကောင်းမှုနဲ့ quality မျိုးကိုပို့ပြီးတော့ safety buy ကိုဦးစားပေးပြီးတော့ကျွန်တော်တို့ထုတ်လို့နေရဖြစ်ပါတယ်အဲဟိုဟာပရိသတ်ကြီးတို့မိသားစုရှိတယ်ဒီစိတ်ကရှိနေတာကြာပါပဲအခုချိန်မှာတဖန်ဆက်သစ်မှုတွေနဲ့အတူတူပြန်လာတော့မယ်ဒီစိတ် traditional ဆိုမြန်မာရိုးရငယုတ်စီကိုလည်းအားပေးကြပါလို့ပြောချင်ပါတယ်ကြော်ညာလေးကိုလည်းတေချာလေးကြည့်ပေးကြပါလို့ထွက်လာတဲ့ခါကျရင်ဟုတ်ကဲ့ကျေးဇူးပါ